ချိန်အမှတ်လို့အောင်မွဲချိန်သေးသိမ့်သိမ့်မစဲတဲ့နှစ်ပတ်တော့တိုင်းဝိုင်းပေါင်းတင်များနဲ့အဲဆောင်ခံမဘဟုလေရွှေလာမင်းလူဝေးပါမင်းလူမျက်နှာချစ်တလေးရှိလာတယ်ငယ်ချင်းတို့မင်္ဂလာပွဲဟာဂုံယူလောက်ပါပြီတဲ့အပေါင်းအသင်းများနဲ့မိတ်ဆုံပြန်လဲပေါင်းစည်းမိတဲ့အထိန်အမှတ်လို့အောင်မွဲချိန်သေးသိမ့်သိမ့်မစဲတဲ့နှစ်ပတ်တော့တိုင်းဝိုင်းပေါင်းတင်များနဲ့အဲဆောင်ခံမဘဟုလေရွှေလာမင်းလူဝေးပါမင်းလူမျက်နှာချစ်တလေးရှိလာခါသမယမင်္ဂလာပွဲကြီးကျင်းပတဲ့သူတို့သမီးတို့သားမင်းတို့အကြောင်းဒီချိန်ခါသမယမင်္ဂလာပွဲကြီးကျင်းပတဲ့သူတို့သမီးတို့သားမင်းတို့အကြောင်းလူနဲ့ပြမကောင်းကြီးဩဘာတန်တွေပြီးတယ်လေးပြီးတယ်လေးမင်းတို့အချစ်ဟာကဘာမြေတဝမ်းမှာပြိုင်ဆန်းရှားပြီးကွယ်ချစ်တိုင်းရတဲ့ဒီဘဝတာချင်းစားဦးမောင်မဲစင်ရောရွှေရောနေနေလာလို့လိုက်ဖက်နေတဲ့တငယ်ချင်းတို့အရွယ်စိန်ရွှေရတနာပစ္စည်းဥစ္စာပေါ်ကျွဲဝါလေဇောတိကပုံပမာနဲ့ကြောင်များခတ်သိမ်းကင်းနေမယ်ဒေဝရရလေးကင်းဝေးမယ်ငယ်ချင်းတို့မင်္ဂလာမောင်မယ်ကာယစိတ်ဓာတ်ဒုက္ခပြေဝကြစေအမှန်တကယ်အသက်ရာကျော်ရှိစေကြောင်းပေါင်းစေတာတောင်းဆုပြုလိုက်တယ်ဘွယ်ဟာဂုံယူလောက်ပါပြီတဲ့အပေါင်းအသင်းများနဲ့မိတ်ဆုံပြန်လဲပေါင်းစည်းမိတဲ့အထိန်အမှတ်လို့အောင်မွဲချိန်သေးသိမ့်သိမ့်မစဲတဲ့နှစ်ဖက်တော့တိုင်းဝိုင်းပေါင်းတင်များနဲ့အဲဆောင်ခံမဘဟုလေရွှေလာမင်းလူဝေးပါမင်းလူမျက်နှာချစ်တလေးရှိလာခါသမယမင်္ဂလာပွဲကြီးကျင်းပတဲ့သူတို့သမီးတို့သားမင်းတို့အကြောင်းဒီချိန်ခါသမယမင်္ဂလာပွဲကြီးကျင်းပတဲ့သူတို့သမီးတို့သားမင်းတို့အကြောင်းလူနဲ့ပြမကောင်းကြီးဩဘာတန်တွေပြီးတယ်လေးပြီးတယ်လေးမင်းတို့အချစ်ဟာကဘာမြေတဝမ်းမှာပြိုင်ဆန်းရှားပြီးကွယ်ချစ်တိုင်းများတဲ့ဒီဘဝတာချင်းစားဦးမောင်မဲစင်ရောရွှေရောနေနေလာလို့လိုက်ဖက်နေတဲ့တငယ်ချင်းတို့အရွယ်စိန်ရွှေရတနာပစ္စည်းဥစ္စာပေါ်ကျွဲဝါလေဇောတိကပုံပမာနဲ့ကြောင်များခတ်သိမ်းကင်းနေမယ်ဒေဝရရလေးကင်းဝေးမယ်တငယ်ချင်းတို့မင်္ဂလာမောင်မယ်ကာယစိတ်ဓာတ်ဒုက္ခပြေဝကြစေအမှန်တကယ်အသက်ရာကျော်ရှိစေကြောင်းပေါင်းစေတာတောင်းဆုပြုလိုက်